လုံးလို့မဖြစ်ဘူးဆိုတော့ဘာလုပ်ရမလဲဒါဆိုချိုးစွဲပဲလုပ်ရတော့မှာဟိုကျွန်တော်တို့ဒီဘက်ကနေပြီးတော့ဟိုဒီစစ်တပ်ရဲ့အင်အားကိုတေချာသိရှိပြီးတော့နေမီဒေတာတိုင်းမှာစစ်တပ်ရဲ့မြေပြင်လှုပ်ရှားနိုင်တဲ့အင်အားတွေကိုကျွန်တော်တို့သိရှိဖို့လိုတယ်ပေါ့နော်အင်အားကိုသိရှိပြီးတော့ကျွန်တော်တို့ပေါ့နော်နေရာဒေတာတိုင်းကပေါ့နော်ဟိုစီမံချက်တွေဆွဲပြီးတော့ဟိုကျွန်တော်တို့တိုက်ခိုက်ဖို့ကလိုတယ်အဲတဏီယာကပဲထားတိုက်ခိုက်တဲ့ပုံစံမျိုးကဒီအချိန်မှာအဲကျွန်တော်တို့မလုတ်တင်တော့ဘူးပေါ့နော်အဲဒီဒေတာကတော့တိုက်တယ်ဟိုဒေတာကတော့မတိုက်ဘူးဒီဒေတာကတော့ဟိုပဲဒီအချိန်ဟာစစ်တပ်ရဲ့အင်အားကိုကောင်းကောင်းကိုတကယ်လုံးမယ်ဆိုရင်တကယ်ကိုစီရီးရကောင်းကောင်းကိုထိခိုက်အောင်လုပ်နိုင်တဲ့အခြေအနေတစ်ခုဖြစ်တယ်ပေါ့နော်လာမယ့်နိုဝင်ဘာဒီဇင်ဘာပွင့်လင်းရာသီတွေမှာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေရဲ့ထိန်းချုပ်နယ်မြေတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအားကောင်းတဲ့ဒေသတွေကိုစစ်ကောင်စီကအင်အားအလုံးရင်းနဲ့ထိုးစစ်ဆင်လာနိုင်တဲ့အတွက်လက်ရှိမှာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေး PDF တပ်ဖွဲ့တွေဘက်ကစစ်ကောင်စီရဲ့ထိုးစစ်တွေကိုတံပြန်နိုင်ဖို့နဲ့စခန်းသိမ်းတိုက်ပွဲတွေပေါ်ဆောင်နိုင်ဖို့ပြင်ဆင်နေကြတာဖြစ်ပါတယ်။ဟို6တွေ့ရာသီရောက်လာပြီဆိုတော့ထိုးစစ်ဆင်တာတယ်။ပုံမှန်အတိုင်းဆိုတော့ဒါထိုးစစ်တွေဆင်တော့မှာပေါ့ဒါကလည်းခါတိုင်းနှစ်တိုင်းပဲလေမနေ့တော့ဆိုတော့6တွေ့ရာသီဟိုရောက်လာတယ်2020ရောက်လာပြီဆိုတော့3လနဲ့အပြ4လနဲ့အပြဆိုတော့ချိန်ဝေါ်ထားတာပဲလေအဲ့ဒါလည်းသူလည်းမိကုန်ဝင်ရန်ကုန်လုံးတာပဲဒါပေမဲ့ဟိုဒီ2021အနာသိမ်းပြီးတဲ့နောက်ပိုင်းမှာသူ့ရဲ့အခြေအနေကတော့ကျွန်တော်တို့ကြုံတွေ့ရတဲ့ဟိုအနာမသိမ်းခင်အခြေအနေကဟိုကျွန်တော်တို့အဖြစ်ခရစေမလုပ်ခင်အခြေအနေနဲ့လုံးဝမတူတော့ဘူးဆိုတာတွေ့လာရတယ်သူ့ရဲ့မြေပြင်တက်တည်ရဲ့အနေထားမြေပြင်တက်တည်ရဲ့စိတ်ဓာတ်ရေးရပြက်ပြားပြည့်ရင်းမှုနဲ့ဟိုတာเนาะတစ်ဖက်သားအပြင်ပဲဟိုလေတောက်ကိုလုံးလုံးယူကိုဟိုမိခိုနေရတဲ့အနေထားရောက်လာတဲ့အခါမှာကျတော့အဲ့မှာထိုးစစ်တရားအရန်ကိုပွာသွားပြီဆိုတာပြောလို့ရတယ်ထိုးစစ်ပြင်ဆင်တဲ့နေရာမှာစစ်ကောင်စီအနေနဲ့ကတော့ဒါပွင့်လင်းရာဒီမှာအဒေတာရွန်နေလမ်းမဆက်သွေးကောင်းတဲ့အချိန်မှာသူလဲအခက်ထားမှာပဲအဲဒီဘက်မှာလဲဟိုတဖြည်းဖြည်းချင်းသူမိရနေပြောင်းလဲပြီးတော့အခုကန်လာတဲ့အဆင့်ကနေဒီဘက်ကပြည်သူကနေထိုးစစ်ပြန်ဆင်ပြီးတော့သူတို့စခန်းနေထဲမှာအရင်ထိန်းထားနိုင်လောက်တဲ့ဒီဘက်ကလည်းစ조사ထားတာပဲနောက်တစ်ခုကတိတက်ပေါ်တဲ့ပြင်ဆင်မှုတွေလည်းနေစဉ်နဲ့အမျှဒါအပြောင်းလဲဖန်တီးနေရတယ်ရှိတာပဲ NUG အစိုးရရောဘလို့ဆိုစေ NUG အစိုးရနဲ့မြေပြင်မှာကွာချက်တွေဘလို့ရှိနေပါစေပေါ့အဲပြင်ဆင်တဲ့အပိုင်းတွေကချိတ်ဆက်မိတဲ့အပိုင်းတွေကတော့ချိတ်ဆက်ပြီးတော့ပြင်ဆင်နေကြတာပဲဒါတွေကိုဟိုအသေးစိတ်ပြောနေဖို့ဆိုတာထက်ကျွန်တော်တို့ဒီအတွက်အကောင်းဆုံးပြင်ဆင်ထားရတယ်ဆိုတာလောက်ပဲပြောပြရစီပေါ့စစ်ကောင်စီကလာမဲ့ပွင့်လင်းရာဒီမှာလက်နက်အင်အားတောင်းတင်းမှုနှဲပါနေသေးတဲ့သခိုင်းတိုင်းနဲ့မကွေးတိုင်းကိုအင်အားအလုံးရင်းနဲ့တိုက်ခိုက်လာနိုင်တယ်လို့အာနာဖီဇန်ရေးလှုပ်ရှားမှုမှာပါဝင်ထားတဲ့ CDM စစ်ဗိုလ်တွေနဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကခန့်မှန်းထားကြပါတယ်ကျွန်တော်တို့အခုမြင်လောက်ကတော့အင်အားတာတာပေါ့နော်အင်အားတာတယ်နောက်ပြီးစုမှုနိုင်မှုများတာကတော့ဒီမြန်မာနိုင်ငံရဲ့မြောက်ပိုင်းနဲ့အနောက်ပိုင်းမှာဆိုရင်တော်တော်လေးကိုလုံနိုင်တာကိုကျွန်တော်တို့သွားပြီးတော့တွေ့ရအနောက်ပိုင်းဆိုလည်းအဲဟိုနေမီဒီတာဆက်ဆက်တယ်အဲနောက်ပြီးတော့အနောက်ပိုင်းနဲ့မြောက်ပိုင်းညနေမီဒီတာကလည်းဆက်ဆက်နေတယ်နောက်ပြီးတော့အဘက်ကအဖွဲ့သီးတွေရဲ့လောက်ကိုင်းတဲ့ကန်းကလည်းတော်တော်လေးကိုကြီးမားတယ်ပေါ့နော်အဲ့တော့ကြာတော့သူတို့အဘက်ကိုပို့ပြီးတော့ဟိုပို့လောက်လာနိုင်တယ်ကျွန်တော်ကတော့မြင်တယ်ပေါ့နော်အဲ့တော့မြောကျွန်တော်တို့ကမြို့မန္တတော့အဲ့ဘက်မှာသူကတော့ရေသောင်းမြစ်နဲ့မခိုင်းသေးခင်ပေါ့နော်အထူးသဖြင့်တော့ဒီလွတ်မြောက်နယ်မြေကောင်းရင်မဖော်ထုတ်နိုင်နေခင်မှာသူကတော့အကြီးအကျယ်ဟိုရှိတဲ့အင်အားဖြစ်နေပြီးတော့လောက်တဲ့အခါမှာတော့ကျွန်တော်တို့ကတော့အဓိကအချက်ကကျော်တပ်ဖွဲ့ဝင်တွေအနေနဲ့ကတော့တော်လိုင်းတပ်ဖွဲ့ဝင်တွေအနေနဲ့ကတော့အဲ့ဒီမှာစူးစူးရေရေယုံတရေယုံတရေယုံနဲ့သွားတဲ့အနေထားကိုတော့ရှောင်ကြပါအဲ့ဒါကတော့ဟုတ်လားအကောင်းဆုံးနည်းပဲအနာလိုက်စစ်တပ်ရဲ့ဖွဲ့စည်းပုံအရတရင်တရင်မှာအရာရှိစစ်သည်အင်အား180နဲ့200ကျပ်သတ်မှတ်ထားပေမဲ့လက်ရှိတနိုင်ငံလုံးမှာရှိတဲ့စစ်ကောင်စီတရင်ပေါင်း922ရင်းမှာတဝက်လောက်ကရေဘူးကအဖြစ်တရင်တရင်ကိုအင်အား120ဝန်းကျင်သာထားရှိနိုင်တော့တယ်လို့စစ်ဘက်ရဲ့သုတေသနစစ်တမ်းတွေမှာဖော်ပြထားပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီရဲ့ရက်စက်ကြမ်းကြုတ်တဲ့လူခွင့်ရေးချိုးဖောက်မှုတွေကိုမလွတ်လားတဲ့တရင်ဘူးဒုတိယဗိုလ်မှူးကြီးအဆင့်ရှိသူ3ဦးအပါအဝင်စစ်သည်အရာရှိခံမှန်းကြီး3000ဝန်းကျင်နဲ့ရဲတပ်ဖွဲ့ဝင်9000နီးပါးဟာအာဏာပြန်ဆိုင်ရေးလှုပ်ရှားမှု CDM ပြုလုပ်ထားကြပါတယ်ကျွန်တော်ဘာသွားတွေ့ရလဲဆိုတော့မြေပြင်တပ်တွေရဲ့အနေထားဟာလဲကျွန်တော်တို့ထိုးစစ်ဆင်မှာလဲသူကကြောက်တဲ့အနေထားနဲ့သူကပြန်ပြီးတော့ထိုးစစ်ဒါပေမဲ့သူ့အနေထားကမမှန်ဘူးမမှန်ဘူးဆိုတာသူဖွဲ့စည်းပုံကြီးကတတ်မှတ်တစ်ခုလုံးနဲ့မကဘူးတခြားတတ်တယ်အပါဝင်တတ်မှတ်ဘယ်နှခုလဲမလို့တတ်မှတ်3-4ခုတောင်ရှိတယ်အဲ့ဒါမှာအဲ့ဒီတတ်မှတ်3-4ခုပြန်ကြည့်လိုက်သူရဲ့အင်အားကျွန်တော်တို့စစ်မြေပြင်ပြန်ကြည့်လိုက်တော့အရင်တော့ကဒီလိုမျိုးတတ်မှတ်တစ်ခုဆိုရင်မဲသေးနေတာပဲကျွန်တော်တို့ဟိုနည်းမြေထဲမှာဒါပေမဲ့ဒီချိန်ဒီကာလမှာသူတို့ကတတ်မှတ်နှခု3ခုနဲ့တခြားတတ်တွေလက်ရောင်းတတ်တွေရောပြီးတော့ထည့်တယ်ဆိုပေမဲ့သူရဲ့အင်အား1500တဲ့တော့မပူဘူးဖြစ်နေတယ်ကျွန်တော်တို့သွားတွေ့ရတယ်အဲ့ဒါထူးခြားချက်ပေါ့နော်အဲ့ဒီအပေါ်မှာဖြစ်နေတဲ့အခါကျသူရဲ့ထိုးစရာလည်းဘယ်လိုမှတိုးလို့မရဘူးတိုးလို့မရတော့သူကပါပဲဆုတ်ဆက်ပြီးတော့လှုပ်တယ်ဆိုတော့လေကြောင်းပဲဖိဖိတော့လှုပ်သွားတဲ့အပိုင်းရှိတယ်။ဒါပေမဲ့ကျွန်တော်တွေ့ရတော့တိတ်ပြီးတော့ထိရောက်မှုမရှိသေးဘူး။စစ်တပ်ကတော့အခုချိန်မှာဟိုတော့အင်အားတစ်ခုကတော့လုံးဝဖျို့ဖျဲနဲ့
เนี่ยนี่ถ้าเราคุยดูจะเอาเปลี่ยนเลยนี่ถ้าเราคุยว่าเราตัวเองใส่ใจเองอ่ะวะเนาะดีใส่ใจเองอ่ะก็จะเราเออกูเชื่อมาอยู่ยืนนี่เลยเออเอาชีวิตตัดที่มาเลยเทียนเราหมามาทนายเปลี่ยนเพื่อใต้ใครเนี่ยเช่นนี้ตะกูไม่ใช่ถ้าเราอู้จะเราอู้เปลี่ยนบ้านกันจีเมื่อตัวเราดีเช่นนี้กูตีตีไหนเนี่ยวะเนาะเออดีลูกเช่นนี้ดีอยู่เลยจะเราว่าเสร็จจากกูพิวาจะเจ้าเปลี่ยนกระซ่าไหนกูดีเช่นมาเสียดีตรงนู้นจะเราว่าเรื่องนี
sisin yelo mi baby, tayin a long yin at mi bin we hing ani, tosisin tai kai ni a pibare. Sagain a chimine drink a sisin yako game mulego, a much out sisin yet two poemu, dubo joji dan line, a madness sisin yet two poemu, dubo joji tiza joruga, go get los on gave me, to do jaja almu yashirago, madrimi abau. Eddie Tabiome, so you see, Savang of Bianduaji, and Drua de Ayagano in Anne, Kuwa Donian is added in Anne, Eddie in Anna Kujin, Jensa and Bill Daikayagani, Kuwa Konasanga Yagano Nayatavi, Edo Dishi Malajoro in the Bama Jose Amalu, the Ditabu Velure, Mambosabu Velure. Snozia, I'm Yibia Sure as a Galungo, Mieran Dunga Vimelo, do you have the mind the Shama? Then the Ako beat of Yambra died at Sebuga Lelo, Bemamia to Yibia Pule. Emma, I'm Yabu. Majagan Abdu de Aloya, a subbound or Lamunadu, D. Anashin, say gowns on in it. Do you know like day? And you belly. Get up, Dijari. Swear. Swear. Lavi. Give you my dida and Bidu Gago, a pediatra per winnie, a miser at Taikan Mujang. A tebia, miabia lare, another insigans it. ကျဟင်းရေကိုအတုံးပြူပြီးအရက်သားတွေကိုဥတီတိုက်ခိုက်မှုတွေပြုလုပ်လာတာကိုလည်းတွေ့ရှိနေရပါတယ်။လာမယ့်ပွင့်လင်းရာသီမှာထိုးစစ်တွေဆင်နိုင်ဖို့စစ်ကောင်စီဟာရုရှားနိုင်ငံကနေအက်စယူတာဒီတိုက်လေယင်6စီးကိုနှစ်ထောင်၁၈ခုနှစ်ကမှာယူခဲ့ပြီးနှစ်ထောင်၂၀နှစ်ခုနှစ်မတ်လအတွင်းကအက်စယူတာဒင်တိုက်လေယင်နှစ်စီးရောက်ရှိတာဖြစ်တယ်လို့သိရပါတယ်။စူတာဒီတိုက်လေယင်တွေဟာလက်ရှိစစ်ကောင်စ
ပြုလုပ်လာတဲ့လျှောက်တရေဗိုလ်ကြီးဇေဒူအောင်ကပြောကြားထားပါတယ်အထူးသဖြင့်ဒီပုံးတွေဆက်ရမှုကအရင်ကလည်းမဟိုအရင်ကလည်းမတူတော့ဘူးဘာလို့လဲဆိုတော့ကျွန်တော်စီမှာကြားတဲ့ပုံးတစ်လုံးကတခါတဲ့အဲ့ဒီရေကန်ငါးမွေးဖို့ဆိုတော့အဲ့ဒီရေကန်တူးရမလို့ပါဘူးအဲ့ဟာတခါတဲ့ဟိုရေကန်ကငါးမွေးလောက်ရတဲ့ရေကန်ကြီးတွေဖြစ်နေဆိုတော့အဲ့လိုအနေထားမျိုးမှဖြစ်တဲ့ခါကျတော့ကျွန်တော်တို့အမှန်များတယ်တက်ကြွန်းသူတွေကဟိုမျောမှန်းထားတဲ့အတိုင်းဆိုအင်မတန်ပါပဲဟိုအခြေမခံလာတဲ့အခုတော်လိုင်းနေပြီဖြစ်တဲ့မကွေးစကိုင်းမှာ तू ကဟိုဥတီဖို့များတယ်လို့တော့ယူဆတယ်အဲဒီစစ်စင်ရေးတွေမှာလဲဟိုတုံးလာနိုင်တဲ့လက်နက်တွေကတော့ဟိုဘောနော်ဟိုကျွန်တော်တို့ဟိုပို့ပြီးတော့လက်နက်တွေကိုခင်ဗျားခိုင်ပို့ပြီးတော့တုံးလာနိုင်တယ်ပေါ့နော်ဥမာအရင်တော့က120လက်လောက်နဲ့အဲကျွန်တော်တို့အမြောက်တပ်ဖွဲ့ကပြစ်ကူပေးတယ်ဆိုဥပမာ120နှစ်လက်3လက်လောက်နဲ့ပြစ်ကူပေးတဲ့ပုံစံမျိုးတွေပေါ့နော်အဲနောက်ပြီးတော့အဲကျွန်တော်တို့လေရင်တွေဆိုလဲအဲသူတို့အခု